အင်းစပုံမှန်ဆိုလို့ရှိရင်တော့ drama theme မကြိုက်ဘူးပေါ့နော်။လာတကယ်ချင်းကားဆိုတော့အခုဟာလိုက်ကြည့်။ drama theme မကြိုက်ဘူး။ဘာလို့ဆိုတော့စိတ်ညစ်လို့ပျော်စရာကောင်းတဲ့ကားလေးတွေပဲကြည့်ဖြစ်တယ်။အတကြီးကားတွေပါလေတင်းမကြည့်ဘူး။ကြောက်လို့တက်စားလို့ရှိရင်အဲ့လိုပေါ့။အဲ့ပေါ့လို့နောက်ဆုံး Asia ကျတော့ကြည့်ရကားကအိမ်မထဲမှာပေါ်လာတဲ့အကြကွာ။ဟုတ်လား။အဲ့တော့အဲ့လိုစိတ်ညစ်စရာကြီးကြည့်လို့ရှိရင်စိတ်ညစ်တဲ့ဟာတွေပေါ်လာတော့အိမ်မထဲမှာဆိုအပျော်လေးပေါ့နော်။ဟိုပြောနေရဲလို fantasy လေးတွေသိရမလား supernatural လေးတွေအဲ့ဒါလေးကြည့်ရကြိုက်တယ်။အစ်ကအရန်သွင်းတို့တက်တာ။အကူကအစားမရှိသူကအိုင်ဝါလေးဟိုအဲ့လိုကိစ္စပေါ့နော်။ cooperation ကိစ္စကတော့သူကတော့လုံးဝဟို freedom ပေါ့နော်။အဲ့လိုပုံစံမျိုးပေါ့နော်။အရှင်အင်းနဲ့ပတ်သက်ပြီးတော့လေအဲ့လိုတရားကြောက်ချုပ်ချယ်တာမျိုးမရှိကြဘူးဆိုတော့အိမ်မှာလေဟုတ်ဟန်လေးကိုလာပြီးတော့အားပေးရမှာဟုတ်ဟုတ်တခါမှဟိုဒီလုံးဆောင်လာမသိဘူးဆိုတော့ဒီနေ့လာအားပေးရဆိုတော့ကြည့်ရတာပေါ့သူတော့ထူးဆန်းနေမှာပေါ့နော်အချင်းချင်းကြတော့တို့ပြုတ်ပြပါရယ်ဆောင်းတာသူလည်းအဲ့တိုင်းပဲလေစီကာတော့ကလာတော့ကဆိုလို့ရှိရင်သူကြည့်ရတာအဲ့နောက်တစ်ယောက်ကြီးဖြစ်နေတော့လေကောင်းတော့ကောင်းတယ်ပေါ့ဒါပေမဲ့တမျိုးကြီးပဲပေါ့နော်လုံးထဲမှာအဝင်ပေါ်ကြဖြစ်နေတယ်ဒီရပုံစံလေးနဲ့ဟာနေတော့လေတော့မှာတော့အခုတုံးနေရတယ်ရောအများကြီးပဲပေါ့နော်အကြီးကချင်းထွက်ဖို့ရှိရယ် show ရချဖို့ရှိရယ်အဲပြီးတော့ comma share ရိုက်ဖို့ရှိပါအဲ့တက်ဆောင်နေပိုင်းအောင်လည်း tricky တော့ဖြစ်တယ်အဲလိုက်တော့ရိုက်ချင်တယ်ဒါပေမဲ့ only ကိုနဲ့အရန်ပေါ့ရိုက်တယ်ဆိုရိုက်တာမဟုတ်ပဲနဲ့လေကိုနဲ့တကယ်ကိုအဝင်ကြီးတာဖြစ်တဲ့ character ပေါ့နော်တော့က AC ရဲ့ပုံစံနဲ့အရန်ကိုလိုက်ဖက်ပါတယ်ဆိုတဲ့ character အဲ့လိုမျိုးရိုက်ချင်တာအဲ့ခုလက်ရှိမှာတော့မရှိသေးပါဘူးပေါ့ဘူးဒီကအဲ့လိုမျိုး action ဒါ action ဆက်ဆက်လေးရိုက်ချင်တာဒါကကိုယ့်ဟိုပါပေါ့နော်ကိုယ့်ရဲ့ချစ်စင်တဲ့ဟာပေါ့နော် action ကားလေးတွေအဲ့လိုမျိုး psychological thriller လေးတွေအဲ့လို teen dramas လေးတွေပေါ့နော်အဲ့လိုမျိုးလေးရိုက်ချင်တာဒီရိုက်ပြီးတော့ဂျော်မနီကတည်းကဒီကားတော့ရှိရယ်အခုမေးလာကြလို့ရှိရင်တခုရုံတင်မယ်လို့ပြောထားရယ်ဟုတ်တင်ပြလာမသိဘူးရုံတင်မယ်လို့ပြောတော့မှာဟုတ်တော်ရင်လည်းတုံပါဘောဟုတ်ပါဘူးဟိုလေလူမျိုးအင်တာဗျူးဖြေနေစင်မှာတော့ဘူးကသိရမလားကိုဆက်ညစ်တဲ့ဟာကြီးခိုင်တော့ပြနေပါလေဘူးကဒါကိုဟာနဲ့ကိုဆက်ညစ်တဲ့ဟာကတော့ရှိရပါဘောခစားကြလာဝိုင်းတော့ပလိုက်တယ်လေဝိုင်းတော့ပြီးဝိုင်းတော့ပြီးလဲစင်းစားမပြောဘူးမေးဖို့တောက်တာတောက်ပလိုက်တယ်မေးပါပြောပါရဲ့2ယောက်ရှိရဲ့ဟုတ်အငယ်အကို1ယောက်ရှိရဲ့အကိုက AC ထက်ရှင်းနေကြီးရဲ့ဒါဆိုကြကိုကိုကြီးအဖေကြဒါပေါ့ဆိုလို့ရပါတယ်ဒါကိုကအငယ်ဆိုတော့လေသူကအလိုလိုက်ပေးရတာပေါ့ပဲရအောင်ဆိုလေဟုတ်တော်ဆိတ်ရှိပါတယ်ကိုကိုလည်းနေဆိတ်ဆက်တဲ့နေရာမှာပါတော့လေဆိတ်ရှိပြီးရဲ့အဲနားလည်ပြီးရဲ့ပေါ့နော်အဲ့လိုမျိုးဖြစ်သွားလိမ့်မယ်ထင်တယ်အကူနဲ့ကြည်ပြင်လာဆိုတော့လေသူ့ဝတ်စားရေးယူဝဲအဲ့လိုမျိုးပေါ့နော်တစ်ခါကျရင်သူ့ဘောင်းမီအရှိအဲ့လို traffic တွေဆိုလို့ရှိရင်ကြိုက်လို့ရှိလို့ရှိရင်ယူဝုတ်ပလိုက်တာကိုဟာဖြစ်သွားပြီပေါ့နော်ခရော့တော်လေးနဲ့ okay ပေါ့မိုက်နေပြီပေါ့အခုချိန်ထိတော့အခုကတော့ခွဲပြီတော့လေဘောင်းဖြစ်တော့တယ်ဒါပေမဲ့အဲအခုလည်းတွေ့လို့ရှိရင်ဟဲ့ဘောင်းမီလာရယ်ပေါ့အဲတော်မလားမသိဘူးပေါ့ဝကြည့်နေပေါ့အဲတိုက်လို့ရှိရင်ထားပလိုက်တာအဲ့အကွာပါနေတော့ဂျက်ကက်တွေဟိုလိုပေါ်မှာဂျက်ကက်တွေဆိုတာအဲ့တိုင်းပဲဟဲ့လိုက်တာယူပို့ဟာပြသွားတယ်အလိုက်တာဆိုတာလေပို့ဟာပြသွားတယ်ငါတို့စကားတော့အများကြီးမပြောဘူးစုံမတာလေသူကနည်းနည်းဟိုအရင်လိုအပ်တော့မှလေတခုကြားရတယ်တခုလာပြီးတော့ဟဲ့နေဟိုပြအဲ့လိုမျိုးလာပြောရတဲ့သူတော့မဟုတ်ဘူးအရင်ဆိုးပြီးတော့ပေါ့နော်စုံမစရာလိုအပ်ပြီဆိုတဲ့အချိန်ကြတော့မှလေသူနည်းနည်းလေးပဲပြောတာပေါ့နော်ထထရရောက်ကလေးပေါ့အဲ့လိုမျိုးအရင်တော့မပြောဘူးကိုကကြောက်ရကြောက်လေဟိုကိုနဲ့အချင်းနှစ်ချက်ဒီဟိုတဲတော်ရဲသူဆိုတော့လေကိုကလည်းတခုပြောမှမဆိုင်ဘူးဆိုလို့ရှင်အဲ့ပြန်ပြီးရောလေမဟုတ်ပါဘူးပေါ့အဲ့ဒါလည်းမဟုတ်ဘူးပေါ့တို့လိုလိုပါပေါ့အဲပြန်ရှင်းပြရောဒါပေမဲ့အရင်တော့မတိုင်းပြောမှဆိုလို့ရှင်တော့လိုဘီကီနီဟိုလိုမျိုးအရင်ပေါ့နော်လိုဒီငါအဲ့လိုရေတိတ်မကြိုက်ဘူးပေါ့နော်ဒါပေမဲ့တစ်ခါကျရင်အဲ့လိုဘောတရားရလောက်တယ်ဆိုလို့ရှင်တော့ဟိုနားလည်ပြီးပါတယ်အရင်အများကြီးတွေပေါ့နော်တစ်ခါကျရင်ကိုတင့်နေလေတောက်လျှောက်ကဘီကီနီပုံလေးပဲဖြစ်သွားလို့ရှင်အာသိစင်ပြီးရောအာလက်ပုံဆက်အာအဲ့လိုမျိုးပြောနေတယ်ငါလည်းထိတ်ဖြစ်ပါအာထိတ်ပြီးပါလား necklace လေးတင်ရိုက်မယ်ပေါ့အဲ့ဒီပေါ့အဲ့ဒီမှာဝတ်စုံလေးရုပ်လိုက်အောင်ဝယ်ပေါ့ okay ဟုတ်အခုကဆိုတော့လေအသက်ကလည်း25ဆိုတော့လေလူကလေနည်းနည်းလေးအရင်တော့ငယ်တုန်းကလို့ကြောက်ရွံ့တော့အရင်မခက်တော့ဘူးပေါ့နော်အစ်စ်ကြီးညနေမှာမရှောက်ပြီဘူးညရှင်မားကဟိုမှာပဲချုပ်တင်ပြီးပဲရောက်ခဲ့တာပေါ့နော်ရှုံးမရှောက်ဖြစ်လိုက်ရအောင်ဟုတ် miss well လေးနဲ့စားနေစီအော်ကောင်းပါရဲ့အခုပြိုင်နေကြတာတွေ့ရလေဟုတ်အော်စူးစမ်းမှုတော့အကုန်လုံးပြန်မဝင်နေဆိုတော့အကုန်လုံးသူကိုယ်ကိုယ်နိုင်ကျင်ကြတာဆိုစူးစမ်းကြမှာပဲလေဒါကတော့အဓိကပြောချင်တာကတော့စိတ်တက်ချင်းနဲ့ခိုင်ထားပါပေါ့နော်ဘာလို့လဲဆိုကိုယ်ဘလောက်လှလှကိုယ်ဘလောက်တော်တော်လေးဟိုနည်းနည်းဝုံးမဲသူကရှိနေရဆိုတော့လေအဲ့ဒါပါပဲဟုတ်ကိုရောအမတ်တရားတွေကတော့အမှန်တိုင်းပြောမယ်ဆိုလို့ရှိရင်တော့ဒါကတော့မကောင်းတဲ့ဟာတွေကများတာပေါ့နော်အမတ်တရားတွေကလေတော်တော်အဲ့အချိန်တုန်းကပြင်ရတာအရင်က
ခက်ခဲတယ်အဲပြီးတော့ miss တိုင်းတာတော့ပြည်နေနိုင်ငံမှာမဟုတ်တီးပြီးခက်ခဲမှုကွာတာဟုတ်အရှေ့နိုင်ငံဆိုလို့ရှိရင်ကြတော့အဆင်ပြေသေးရဲ့ကွာကိုမိသားစုတစ်ခုလုံးလိုက်ခတ်လို့ရသေးတယ်ဟုတ်တယ်မလားဒါပေမဲ့နိုင်ငံခြားတော့ပြည်နေယူရိုပီယံနိုင်ငံတွေဆိုလို့ရှိရင်ကြတော့ဒါခက်တယ်လေလူပုံစံမျိုးပေါ့ဟုတ်အဲ့အချိန်တော့အရန်လုံးများနေရောလေဟို stress ဖြစ်တာတော့မစိတ်အားငယ်ဖို့အချိန်မရှိဘူးဖြစ်နေတာဟုတ်ဟုတ်ဒါလေးကတော့ drama ကားလေးဆိုတော့ဒါအာလာပြီးတော့အားပေးကြပါ drama ဆိုင်တဲ့သူတွေပဲပေါ့နော်ဒါ feeling တစ်ခုပေါ့နော်ညတာတစ်ခုတော့ရမယ်လို့ PC ကတော့လုံးဝငြိပါတယ်